ကိုအောင်နိုင်ထွေဆိုတဲ့လူငယ်လေးဟာကျေးလက်ဒေသကကျေးရွာလေးတစ်ရွာမှာနေထိုင်ပါတယ်။သူဟာရဲရင်ပြီးစွန့်စားရတာကိုကြိုက်နှစ်သက်တဲ့သူတစ်ယောက်ဖြစ်ပါတယ်။တညနေခင်းမှာတော့သူ့ရွာနာကစိတ်ဝင်စားစရာကောင်းတဲ့တောအုပ်ထဲကိုရှောက်သွားဖို့ဆုံးဖြတ်လိုက်ပါတယ်။ရွာထဲကလူကြီးတွေကဒီတောအုပ်ထဲမှာတရေတွေရှိတယ်လို့ပြောကြတာကိုသူကြားဘူးပေမဲ့ကိုအောင်နိုင်တွေကဒါကိုမယုံကြည်ပါဘူး။ညနေခင်းအချိန်ကိုအောင်နိုင်ထွေဟာတောအုပ်ထဲကိုဝင်လာခဲ့ပါတယ်။တောအုပ်ထဲမှာအရန်တိတ်ဆိတ်နေပြီးလေတွေကတကိုင်းတွေကြားကနေဖြစ်လာတဲ့အတန်တွေကစိတ်ထဲကိုလန့်စရာဖြစ်နေပါတယ်။သူဟာနောက်ထပ်နည်းနည်းလောက်ထပ်လျှောက်သွားတဲ့အခါမှာတော့ရှေးဟောင်းကျောင်းတစ်ခုကိုတွေ့လိုက်ရပါတယ်။ကျောင်းဟာပျက်စီးနေပြီးမိအိမ်တစ်လုံးကအတွင်းကနေမှိမ့်လင်းနေပါတယ်။ကိုအောင်နိုင်ထွေဟာစွန့်စားခြင်းစိတ်နဲ့ကျောင်းထဲကိုဝင်ကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်။ကျောင်းထဲဝင်လိုက်တဲ့အခါမှာတော့အေးဆက်နေတဲ့လေတွေကသူ့ကိုဝိုင်းရံလာပါတယ်။သူဟာမိအိမ်ရဲ့အလင်းရောင်ကိုလိုက်ကြည့်တဲ့အခါမှာတော့မိအိမ်နားမှာအဖြူရောင်ဝတ်စည်းထားတဲ့အရိပ်တစ်ခုကိုတွေ့လိုက်ရပါတယ်။အဲ့ဒီအရိပ်ကဖြည်းဖြည်းချင်းလှည့်လာပြီးကိုအောင်နိုင်ထွေကိုစိုက်ကြည့်လိုက်ပါတယ်။အဲ့ဒီအရိပ်ဟာမျက်နှာမပါတဲ့တရေတစ်ကောင်ဖြစ်နေပါတယ်။ကိုအောင်နိုင်ထွေဟာထိတ်လန့်သွားပြီးပြန်ထွက်ပြေးဖို့ကြိုးစားတဲ့အခါမှာတော့သူ့ခြေထောက်တွေဟာလှုပ်မရအောင်ဖြစ်နေပါတယ်။တရေကောင်ကသူ့စီကိုဖြည်းဖြည်းချင်းချဉ်ကပ်လာပြီးသူ့ကိုထိတွေ့လိုက်တဲ့အခါမှာတော့ကိုအောင်နိုင်ထွေဟာအော်ဟစ်ပြီးသတိလစ်သွားပါတယ်။နောက်တနေ့မနက်မှာတော့ကိုအောင်နိုင်ထွေကိုရွာထဲကလူတွေကတောအုပ်ထဲမှာသတိလစ်နေတာကိုတွေ့လိုက်ရပါတယ်။သူ့ကိုရွာကိုပြန်ခေါ်လာပြီးနိုးလာတဲ့အခါမှာတော့သူဟာဘာမှမမှတ်မိတော့ပါဘူး။ဒါပေမဲ့သူဟာအဲ့ဒီညနေကြီးကနေအစင်မြဲထိတ်လန့်နေတဲ့အမတ်တရတွေနဲ့ပဲကြံရစ်ခဲ့ပါတယ်။အဲ့ဒီနေ့ကစပြီးကိုအောင်နိုင်ထွေဟာတောအုပ်ထဲကိုဘယ်တော့မှမသွားတော့ပါဘူး။ရွာထဲကလူကြီးတွေရဲ့စကားကိုနားထောင်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။